ဂျူလ1ရက်နေ့လောက်မှာကျွန်တော်တို့ဒီ2025ပေါ့လေဂျူလ1ရက်နေ့လောက်မှာကျွန်တော်တို့ရဲဘော်တွေစခန်းတွေကကျွန်တော်တို့အဲ့ဖက်မှာဆိုရင်စခန်း3နေရာကျွန်တော်ချထားတဲ့နေရာရှိတယ်ဆိုတော့တီးကျဆိုတဲ့ရွာမှာကျွန်တော်တို့ကစခန်းချတဲ့နေရာရှိတယ်အဲ့စခန်းချဖို့ရတော့ကျွန်တော်ရဲဘော်တွေဆေလွတ်တဲ့နေရာမှာဆေလွတ်တဲ့အချိန်မှာသူတို့ကဒီဖက်ကစီဒီအဖော်ကတော့ရဲဘော်တွေတော်တော်များများအားလုံးရင်းနဲ့လာပြီးမှတီးကျဆိုတဲ့ရွာမှာကျွန်တော်တို့ဒီဇူလိုင်1ရက်နေ့ပေါ့လေ sorry ခုနကဂျွန်1ရက်နေ့လို့ပြောဇူလိုင်1ရက်နေ့မှာသူတို့ကဟိုရဲဘော်တွေဒီရွာထက်ကနေထွက်သွားပါဆိုပြီးတော့သူတို့ချိန်ချောက်တဲ့ဟာရှိတယ်ဆိုတော့ဒီအဲ့ဒီရွာကမှဆိုလို့ရှိရင်တရွာလုံးကကျွန်တော်တို့ရှင်တော်ရှင်လက်ကိုထောက်ခံတဲ့ရွာဖြစ်တယ်ဆိုတော့ကျွန်တော်တို့ကသူတို့ ਨੇ ဟိုမဟုတ်ဘူးဒီရွာကလည်းကျွန်တော်တို့တော်တော်လေးထောက်ခံထားတဲ့ရွာဖြစ်တယ်အဲ့ဒီရွာလူတွေကလည်းအာဒီစီတဲ့ဖွင့်ငေါတော်မြရဲ့အမျိုးမျိုးချင်းချောက်မှုကိုခံနေရတဲ့ရွာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခုခံပေးပါဆိုပြီးတော့သူကတောင်းဆိုတဲ့အခြေအနေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒီရွာကိုကျွန်တော်ဝင်တဲ့ချိန်မှာစီတဲ့ဖွင့်ငေါတော်ဖက်ကနေဒီရွာမှာခင်ဗျားတို့အာ9နာရီညနေ9နာရီအာမတိုင်ခင်မှာခင်ဗျားတို့မထွက်လို့ရှိရင်လာပြစ်မယ်ဆိုပြီးတော့ကျွန်တော်တို့လာချင်းချောက်တယ်ဆိုတော့ကျွန်တော်လည်းစဉ်းစားတယ်ဘလူပဲဖြစ်ဖြစ်ပီတူတွေရှိတဲ့ပီတူတွေလည်းရှိတဲ့ခါကျတော့ပီတူတွေအထိနာမှာဟိုကျွန်တော်တို့လည်းစိုးရိမ်တဲ့အတွက်ကြောင့်ဒီဖက်တီချ်ဖက်ကနေတခြားသွားတဲ့လမ်းမှာကျွန်တော်တို့ကနောက်ဆုတ်ပေးရတယ်ရွာအပြင်ထိကျွန်တော်နောက်ဆုတ်ပေးတယ်အဲ့ဒီရွာအပြင်ကျွန်တော်နောက်ဆုတ်တဲ့နေရာထိကိုသူတို့လိုက်လာပြီးမှအဲ့ဒီချိန်ကနေစပြီးတော့သူတို့ဖက်ကနေစပြီးတော့တနက်ဖောက်တဲ့အချိန်ကနေစပြီးတော့ကျွန်တော်တို့ဒီပရိပခတွေကပြစ်ခတ်မှုကစတင်ဖြစ်ပွားလာတာဖြစ်တယ်ဆိုတော့တနက်ဖောက်တာလည်းသူတို့ဖက်ကလည်းစတင်ပြီးတော့ပြစ်ဖောက်လာတာဖြစ်တယ်ကျွန်တော်တို့ကလည်းဟိုဘယ်လိုပြောမလဲအာ2021ကနေတေခါပြပေါ့ကျွန်တော်တို့တေခါလာခဲ့တဲ့အရာတွေကဘယ်လိုကျွန်တော်တို့ကတော့အာအာဒီလွတ်လပ်စွာနဲ့သူတို့နဲ့အာဆွေးနွေးဖို့ရန်အတွက်ကျွန်တော်အများအားကျွန်တော်ဖိတ်ခေါ်ရတားရနဲ့အလိုတနက်ပစ်ဖောက်တဲ့အခြေအနေမှာရောက်တဲ့အချိန်မှာကျွန်တော်တို့အခုလိုလက်နက်ကင်ပြိပခဖြစ်ပွားလာတာဖြစ်ပါတယ်